ကဲကျမတို့တိုင်းလောကသားများပေါ့နော်တိုင်းလောကသားများမနက်ဖြန်24ရက်8လ2026ဆိုရင်ဒါတိုင်းကျောင်းတွေလည်းပြန်ဖွင့်ပြီเนาะအကုန်လုံးပြန်ဖွင့်ကြပြီကျမတို့တိုင်းကျောင်းတွေလည်းပြန်ဖွင့်ပြီဆိုတော့ထုံးစံတိုင်းပဲမုံနီတော့တွေကိုလာရောက်ရေးမှာကြားခြင်းဖြစ်ပါတယ်အဲ့ဒီမုံနီတော့တွေဆိုတဲ့နေရာမှာနေကုံစာเนาะကျမပြောရတခါလေးပြောရเนาะရှင်တို့ဟိုတချို့ကလေဆမမနက်ပိုင်းကလုတ်တယ်မစင်းလာတော့ညနေပိုင်းကျတော့လွှတ်လိုက်တယ်မလုံနဲ့ရှင်တို့ကเนาะဆွဲကင်ပြီဆိုမှတော့တနေကုန်သာကင်တော့ဟုတ်ပြီလားမလွတ်နဲ့တနေကုန်ဆွဲမြဲမြဲကင်တာအေးမနက်ပိုင်းဆင်းရင်တော့လွတ်ချလိုက်တော့ပြဿနာမရှိမနက်ပိုင်းမဆင်းဆိုညနေဆက်ကင်ရမှာအဲ့တော့မုံအနေနဲ့မုံကမနက်ဖြန်အတွက်ကို၄ခုဆိုင်ကောင်းမလား၉ခုဆိုင်ကောင်းမလားထုံးစံတိုင်းပဲချိန်စားမယ်တော့ကလည်း2ချောင်းတွဲ4ချောင်းတွဲ9ချောင်းတွဲနော်ဒါကနေကုန်မနက်ပိုင်းစားရင်စားဆော့ရင်ဆော့မဆော့ဘူးမစားဘူးဆိုလို့ရှိရင်ညနေပိုင်းစားမယ်ဆော့မယ်ဟုတ်ပြီလားအဲ့တော့နေကုံစားဖြစ်တဲ့အတွက်နေကုံကင်နာရမှာပါရှင်ဒီချာပြန်ပြောမယ်နော်24ရက်8လ2026တနင်္လာနေ့နေကုံစားမုံက4ခု9ခုတော့က2ချောင်း4ချောင်း9ချောင်းโอเคနောက်တစ်ခုကကြတော့လေကျမဒီတပတ်မှာစထုတ်တာပုံမှန်တိုင်းဆိုလို့ရှိရင်ကျမစီမှာကဒီ3လုံးခွေ4လုံးခွေပတ်တိဗရိတ်ပေါ့တပတ်စာပေါ့နော်တပတ်အတွင်းပေါ့ဒါတွေရောင်းနေအခုဒီတပတ်ကနေစပြီးတော့မှကျမထပ်ပြီးတော့ဟူးမကျော်ပတ်တိကောင်းကောင်းတစ်လုံးကျမထပ်ထုတ်ထားတယ်နော်ဟူးမကျော်ပတ်တိတစ်လုံးထပ်ထုတ်ထားတယ်ကလင်နာနဲ့တိုက်ကြည့်တဲ့အခါမှာလဲသူကလုံးဝတောက်လျှောက်ကြီးပဲဟူးမကျော်ပဲပုံမှန်ဆင်းလာတယ်အဲဒါကြောင့်မို့လို့ကျမထပ်ထုတ်တယ်ဒီပတ်တိတစ်လုံးကိုကျမကိုယ်တိုင်ရုံကြီးကြီးနဲ့ထပ်ထုတ်ထားပါတယ်ရှင်ဒါပေမဲ့ကျမကတော့ချိန်သာသိနေလို့သူဆိုတော့ကျမမထိုးလို့မရအောင်ကျမထိုးရင်လွဲမှာเนาะပျောက်ပြီးဖြစ်သွားမှာကျမထိုးရင်အဲ့တော့ကျမမထိုးဘူးကျမရောင်းမယ်အဲ့ပတ်တိတစ်လုံးကို2000เนาะပတ်တိတစ်လုံး2000တပတ်လုံးမှာတစ်လုံးမရတာဟူးမကျော်ဆိုကြတဲ့ကူကလုံးဝဟူးကျော်လို့မရအောင်သူကเนาะ6ပင်စာအတွင်းပဲသူရဲ့အာမခံချက်က6ပင်အတွင်းမှာပဲအောင်ရမယ်ပတ်တိအဲ့တော့ဒီပတ်တိတစ်လုံးကို2000လိုက်ရှင်တဲ့သူတွေလိုချင်တဲ့သူတွေအနေနဲ့ကဒီ0963331107ဆိုတဲ့ကျမရဲ့ဖုန်းကိုဖုန်းဆက်ပြီးတော့၎င်း Viber နေတော့၎င်းလာဝင်နိုင်တယ်အကယ်၍များလွဲချော်မှုတစုံတရာရှိခဲ့တော့ဥပမာကွာဟူးကျော်သွားတာမျိုးပေါ့နော်တပတ်တွင်းမှာပဲပေါ့နော်ဒါပေမဲ့ကျမအာမခံချက်ကဟူးမကျော်ဖြစ်တဲ့အတွက်ဟူးကျော်သွားတာမျိုးလို့နော်ပျောက်သွားတာမျိုးလို့ဆိုရင်ထုံးစံတိုင်းပဲကျမစီမှာဘာပဲဝယ်လွဲချော်ခဲ့သည်ရှိတော့နောက်တစ်ပတ်စာမှာဒါကတပေးကြမလို့ကျမအစားထိုးပြီးတော့ပြန်ပြီးတော့ရအောင်ပြန်ရှာပေးမယ်เนาะဒါကတော့ကျမရဲ့အာမခံချက်ပါအဲ့တော့ကျမကတော့ကိုယုံကြည်မှုရှိလို့ကျမရောင်းတာဖြစ်တယ်အဲ့တော့ကျမကိုယုံကြည်ပြီးတော့လိုက်ချင်တဲ့သူတွေအနေနဲ့ကလည်းကျမစီမှာလာဝင်နိုင်တယ်ဒီနေ့မှထုတ်ထားတာဖြစ်တယ်ဒီနေ့မှလည်းကြော်ညာတာဖြစ်တယ်ဒီနေ့မှလည်းစရောင်းတာဖြစ်တယ်အယောင်90ပဲเนาะအရင်လည်းအဟော့မခံပါဘူး